လာပါဒီနေ့ လေ့လာမယ့်သင်ခန်းစာကဘီအခရာချစ်ခင်ဖြစ်ပါတယ်။ စာကြရအောင် go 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 ngo go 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 ngo အတန်ဖတ်ကြည့်ပါ English လိုရေးပေးထားပါတယ်။ မြန်မာလိုကတော့ go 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 ngo go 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 ngo လိုရေးလဲဆိုရင် go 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 ngo go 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 ngo လားဆိုအဆင်ပြေပြီထင်တယ်။ကျေးဇူးတင်ပါတယ်။